ကျွန်တော်တို့အရင်ဆုံး Balan App တွေကိုဝင်ပြီးတော့ Sign Up with Email ဆိုတာလေးလည်းသွားမယ်ပြီးသွားလို့ရှိရင်နာမည်ထည့်မယ်ကျွန်တော်တို့ဒီမှာကျွန်တော်ရဲ့ Second Name လေးတစ်ခုကိုကျွန်တော်ထည့်လိုက်တယ်ပြီးသွားလို့ရှိရင် Email ထည့်မယ်နော် Email ထည့်ပြီးရင်ကျွန်တော် Password ရေးမယ်နော် Password ရေးပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ Sign Up ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်နော်နှိပ်ပြီးရင်ခဏစောင့်မယ်ခဏဆောင်ပြီးပါလို့ရှိရင် profile picture တင်မယ် profile picture ကအဲဒါဖုန်းနဲ့ရပါတော့ဖုန်းနဲ့ရတပုံပုံကိုကျွန်တော်ယူတင်လိုက်မယ်နောက်ပြီးပါလို့ရှိရင် custom name ပေါ့နော်ခြိုက်တဲ့နာမည်နဲ့နာမည်တစ်ခုပေါ့နော်ဒါကိုသုံးမဲ့ user name နဲ့ user name တစ်ခုပေးမယ်ဟာပေးပြီးပါလို့ရှိရင်အဲဒါအမှပဲကိုကပါလဲပေါ့နော်ကိုကပါလဲဆိုတဲ့ဟာကိုကကိုအကြောင်းသိဖို့ပါ vocalize guitarist and keyboards ပါညာပေါ့နော်အစားရှိသဖြင့်ကျွန်တော်တို့ဒါမှ fan အနေနဲ့လားအစားရှိသဖြင့်ကျွန်တော်တို့ရွေးပေးလိုက်မယ်ဟာပြီးရင် next name မယ် next ပြီးရင်ကိုရဲ့ပါအမျိုးအစားကိုကြိုက်တာလေနော်အကြိုက်ဆုံးမျိုးစားကိုကျွန်တော်လိုက်ရွေးပေးလိုက်ပြန်နေစင်မဲ့ပြန်အကြိုက်ဆုံးအကြိုက်တဲ့ artist ပေါ့ဗျ artist ကိုကျွန်တော်ရွေးမယ်နော်ပြန်နေစင်မဲ့မရွေးချင်လောလောဆယ် skip လုပ်လိုက်မယ်အဲဆိုရင်ကျွန်တော်ကဒီ balance account လေးတစ်ခုကိုလောလောကူကူလောက်လို့ရပါပြီဖြစ်ပါတယ်ခင်ဗျအဲ့တော့ပြန်ကျွန်တော်ဒီမှာ balance မှာ post တစ်ခုကိုကျွန်တော်စပြီးတော့ဆန်ပြီးတော့ကျွန်တော်တင်ပြမယ်နော် what new what new user ကိုသွားလိုက်မယ်နော်သွားပြီးပါလို့ရှိရင်ဒါကိုကြိုက်တဲ့နာမည်နဲ့ဗာကိုပန်ကိုဗျာဟို Facebook တို့ဘာလို့မျိုး post တစ်ခုကိုကျွန်တော်တို့ post post တွေတင်ပြမှာဖြစ်ပါတယ်နော်အဲပါညာပေါ့နေလိုက်မယ်။ဆက်ပြီးတော့ကျွန်တော် balance account လေးကိုလည်းကျွန်တော် description မှာ comment မှာကျွန်တော်ချပေးထားမယ်။ကျွန်တော်လည်း follow ပေးပါအောင်။ပြီးကျွန်တော်ကလည်းမိတ်ဆွေတို့ကိုပြန်ပြီးတော့ follow ပေးပါမယ်ခင်ဗျ။တော့တကယ်လို့ဟိုကျွန်တော် balance account share မတွေ့ဘူးဆိုမိတ်ဆွေတို့ balance account လေးကို comment မှာကျွန်တော်ရေးထားခဲ့ပါ။နော်ကျွန်တော် follow လုပ်ပေးပါမယ်။ဒါတော့ကျွန်တော်တို့ရဲ့ဒီ balance account လေးတစ်ခုဖြစ်သွားရောလောလောဆယ် follow လည်းမရှိ follow လည်းမရှိပါဘူး။နော်ဒါအခုကျွန်တော်ဒါ account တစ်ခုနဲ့ကျွန်တော်စမ်းပြတာဖြစ်ပါတယ်ခင်ဗျနော်ဒါအားဆိုလို့ရှိရင်ကျွန်တော်တခြင်းလေးပါလေစပြီးတီးလို့ရမှာဖြစ်ပါတယ်ဒါတော့တခြင်းတီးတဲ့နေရာကိုကျွန်တော်တို့သွားတာဖြစ်ပါတယ်ခင်ဗျတကယ်လို့သူတို့ပေးထားတဲ့ training video စေ video စေတွေကျွန်တော်တို့ဝင်ပြီးတော့ကြည့်ပြီးတော့လုပ်လို့ရပါတယ်နော်တော့ banner က social media တခုလို့လည်းကျွန်တော်တို့သုံးလို့ရမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့တခြင်းလေးလည်းတီးလို့ရမယ်နော်တခြင်းလေးဆိုလို့ရမှာဖြစ်ပါတယ်ခင်ဗျနော် video တွေလည်းကျွန်တော်တို့တင်လို့ရမှာဖြစ်ပါတယ်အားလုံးပဲ thank you ပါScream for attention when you don't got love. Yeah.